ီတစ်ပတ်မှာဆိုလို့ရှိရင်တော့ကျွန်တော်တို့တေးရေးဆရာနိုင်နိုင်ရဲ့လက်ရာမူရင်းတေးတန်ရှင်မဒီတီဆိုထားတဲ့တိမ်ပြေးခြေရများဆိုတဲ့တေးသချင်းကိုကျွန်တော်တို့ရဲ့ပြိုင်ပွဲဝင်နေရနေပြီးတော့တီဆိုရှင်ပြိုင်ခဲ့တာပဲဖြစ်ပါတယ်။အခုတော့ဒီတစ်ပတ်မှာဘသူကဝင်နိုင်ရရှိသွားပြီးတော့နောက်ထပ်တစ်ဆင့် level 2ကိုတက်လှမ်းခွင့်ရမလဲဆိုတာကိုကျွန်တော်ကြေညာပေးချင်ပါတယ်။ဟုတ်ကဲ့ဟိုမောင်နှမ3ယောက်လုံးကအကောင်းဆုံးတီဆိုကိုရှင်ပြိုင်ခဲ့တယ်။အဲ့ဒါကိုလေတယောက်နဲ့တယောက်အကုန်လုံးကယင်းထဲမှာယုံကြည်ကြတယ်ဆိုတဲ့အတွက်မမတို့ဒီဒါပြိုင်ပွဲဆိုတာထက်ဟိုညီမတို့ဟိုဘယ်လိုခေါ်မလဲဒီတချင်းလေးကိုကောင်းကောင်းမွန်မွန်လေးတီဆိုခဲ့တယ်ဗောနော်အဲ့အတွက်ဟိုကန်တရားလို့ပဲထင်ပါတယ်ကျွန်တော်ကတော့ဘသူပဲရရအားပေးမှာပါပြီးတော့ကျွန်တော်ကဒီအမနှစ်ယောက်လုံးလည်းချစ်ပါညီမလေးနဲ့အမဗောနော်ချစ်ပါတယ်လို့ပြောပါတယ်ပြောချင်ပါတယ်အမပြောသလိုပါပဲ။ဩအများကြီးပြောမောတာဗောညီမရဲ့။မပြောမှမသိဘူး။ဒီဟာနိုင်နိုင်ရဲ့တချင်းဖြစ်တဲ့တိမ်ပြေးခြေရများဆိုရက်တေးတချင်းမှဖြစ်ပါတယ်ဗျ။မူရင်တေးတန်ရှင်မဒီရဲ့တချင်းမှဖြစ်ပါ။ပြောင်းတော့ရှေ့ဘက်ကိုခေါ်ကြပါရစေ။ညီမလေးဖြိုးမင်းသွဲရှေ့လေးနဲ့တို့ပြပါ။ Okay ပါကျွန်တော်တို့ဒါပြိုင်ပွဲဝင်နေရတော့ခက်ခဲတဲ့တချင်းတစ်ပုတ်ကိုအကောင်းဆုံးရှင်ပြိုင်ခဲ့ကြပါရစေ။တချင်းရလည်းခက်တဲ့အလျောက်တို့ရဲ့အကောင်းဆုံးကြိုးစားအားထုတ်မှုတွေကိုလည်းကျွန်တော်ရဲ့မိသားစုဝင်တွေဒီဖန်သားပြန်နေပြီးတော့လည်းညီတွေ့ကြရလိမ့်မယ်ပြောနေပါတယ်ခင်ဗျာအခုရှိဘက်မှာရောက်နေတာကတော့ဗာလင်ချိုးမင်းတွေပဲဖြစ်ပါတယ်ဗာလင်ချိုးမင်းတွေမလေးချိုးမင်းတွေစိတ်ပေါ့ပါဦးနောက်ထပ်ချမ်းစီရှိသေးရဲ့ဆိုလို့ရှိရင်ဆက်ပြီးတော့ပြန်ကြောက်ပါဦးဒီကနေ့မျိုးနဲ့ Max နဲ့အင်းရဲ့မျိုးဒီတော့ဝင်လာတော့ကျွန်တော်တို့ဒါရဲ့ authority အပြည့်နဲ့အတူ winner ကတော့ကျွန်တော်လက်ထံမှာရောက်ရှိလို့နေပြီလည်းဖြစ်ပါတယ်ခင်ဗျာ max ဖြစ်မလားအေးမြညင်မို့ဖြစ်မလားညလုံးကတော့မငြိမ်ဘူးเนาะ okay ကြီးညာပေးကြပါတယ်ကျွန်တော်တို့ဒီစီယာ99ရဲ့လက်ရာမဒီရဲ့တည်ချင်းကောင်းဖြစ်တဲ့တိမ်ကြီးခြေရများတည်ချင်းရှင်ပြိုင်မှုမှာဝိနာရရှိသွားတဲ့သူကတော့အေးမြမြင့်မော်ဖြစ်ပါတယ်ခင်ဗျာပြောဖို့အတွက်ကိုလေဟိုစင်းတော်စင်းလာတာပေါ့နော်ဒါပေမဲ့ဟိုရသွားရင်တော့ငါဘာတွေပြောမယ်ပေါ့နော်ဘယ်လိုပြောမယ်ဒါပေမဲ့ရှေ့မှာဒီကမောင်နှမဒီကမောင်လေးညီမလေးတွေတကယ်ကိုကောင်းကြတယ်ဆွဲကောင်မှာဟိုကောင်းတော့စီမိုတက်တယ်ကဘသူရရအမရပဲရရညီမလေးရရဒါပဲရရကောင်းတော့ပြောပြောရှင်းရှင်းဆိုပေးမယ်လေဘသူမဆိုတော့ဒီဝန်နာဆိုတဲ့အရာကြီးတစ်ခုကိုမောကြတာပဲရှင်ဒါပေမဲ့ဟိုစိတ်ထဲတော့အရင်ကြီးရှင်တုံတာပေါ့နော်အဲ့တော့ပထမဆုံးညီမဒီ level 2ကိုတက်ရောက်ခွင့်ရတဲ့အတွက်ညီမကိုပထမဆုံးသွားမွေးထုတ်ပေးရဖိနှက်မီကိုကျေးဇူးတင်ပါတယ်ဒုတိယအနေနဲ့အမအိုဒီ level 2တက်အောင်အတန်ပိုင်းမှာတင်ပြပြီးတဲ့အာမမေသူနဲ့အကိုကိုကျေးဇူးအများကြီးတင်ပါတယ်ဆက်လက်ပြီးအာညီမကိုတေချာတင်ပြပြီးတဲ့ညီမရဲ့ဆရာဆရာနောင်နောင်ဆန်ဖလာဝါကိုလည်းဒီကနေပြီးတော့ကျေးဇူးအများကြီးတင်ပါတယ်ဟိုတချိန်တော့နေတယ်တန်းတော့နေလိုက်တတ်တခုကဝေလကွန်းတော့ချေကိုပိုင်ဆိုင်တော့ချစ်ဟာတတ်တခုလား Do you believe?